Chưa em mặt ra kia mà, à tôi nhìn đi, à tôi răng đầu.
de maneto a la desaira.
ဒီမှာများတို့အင်းလည်းအားလိုက်ပြီးလေဗျာဟုတ်ကဲ့ဗျာမျိုးစီမနာအပင်မနာအေးအသိဖြစ်နေဗျာမှန်တာပေါ့ဗျာဒီမနာဒီမနာဖူးတယ်လို့အသိ